ကိုနိုင်အခုချိန်ထိုင်းနိုင်ငံမှာစက်တူလုပ်ငန်းလုပ်မယ်ဆိုလို့ရှိရင်တတိထားတဲ့အချက်လေးတွေကိုပြောပြပေးပါဦးโอเคစက်တူလုပ်တယ်ဆိုတာကကျွန်တော်တို့မြန်မာနိုင်ငံသားချင်းချင်းစက်တူလုပ်တာတွေလည်းကျွန်တော်တို့အများကြီးတွေ့တယ်เนาะမြန်မာနိုင်ငံသားနဲ့ထိုင်းနိုင်ငံသားနဲ့စက်တူလုပ်တဲ့လုပ်ငန်းတွေလည်းကျွန်တော်တို့အများကြီးကျွန်တော်တို့ဝန်ဆောင်မှုပေးခဲ့ပြီးပြီပေါ့နော်အဲ့တော့အခု100ကျော်လောက်ရှိပြီပေါ့နော်အဲ့တော့အားလုံးပေါင်းကျွန်တော်တို့ကဘာကိုအရင်ဆုံးစဉ်းစားတင်လဲဆိုရင်ဒီနံပါတ်1အရင်ဆုံးစဉ်းစားရမှာကလုပ်ပိုင်ခွင့်ပဲเนาะဒီကုမ္ပဏီမှာမြန်မာနိုင်ငံသားကလားထိုင်းနိုင်ငံသားကလားဘယ်သူကဘာလုပ်ပိုင်ခွင့်ရှိတယ်ဆိုတာကိုရှင်းရှင်းလင်းလင်းရှိဖို့လိုတယ်ရှင်းရှင်းလင်းလင်းရှိတဲ့အပြင်ကိုသေချာစာရွက်စာတမ်းပေါ်မှာစာရွက်ပေါ်မှာမင်းရေးငါလည်းရေးလက်မှတ်ထိုးထားမယ်ဆိုတဲ့ဟာတဲ့စာလို့ရှိရင်တခုခုပေါ့နော်ဒီတရားရေးရာပဲဖြစ်ဖြစ်ကျွန်တော်တို့စကားပြောမယ်ဆိုရင်ပြောလို့ဘောင်ဝင်တဲ့ဟာကိုရှေ့နေနဲ့ရှိလာကောင်းတယ်ဒါတက်နော်နှစ်ကကြတော့ကျွန်တော်တို့လှုပ်ပြီးဆိုတာဘာလို့ဖို့လဲဆိုရင်အမြတ်လိုချင်လို့လေဟုတ်တယ်မလားအဲ့တော့ကျွန်တော်တို့ဒီလုပ်ငန်းရဲ့ဝင်ငွေတွေဟုတ်လားအသုံးစရိတ်တွေเนาะအကျိုးအမြတ်တွေအဲ့မှာရှိတဲ့ပတ်စံတွေကိုဘယ်သူကဘလောက်စီမံဖန်ခံမှုတွေရှိပြီးတော့ဘယ်သူကထုတ်ခွင့်ရှိတယ်ထည့်ခွင့်ရှိတယ်အဲ့ဒါတွေကိုတိတိပပသဘောတူထားပြီးတော့အဲ့ဒါတွေကလည်းသဘောတူထားတဲ့အတိုင်းလိုက်နာဆောင်ရွက်တယ်နောက်အဲ့လိုက်နာတဲ့ဟာတွေကိုလည်းအကုန်လုံးစာရွက်စာတမ်းအပြည့်အစုံရှိထားတာဒီအကောင်းဆုံးပဲနောက်တစ်ခုအရေးကြီးဆုံးအဲ့ဒါကဘာလဲဆိုတော့โอเคအခုအခြေအနေအကျိုးအကြောင်းရအဆင်ပြေနေတော့ဟုတ်လားเนาะကျွန်တော်တို့တွဲပြီးတော့အလုပ်လုပ်တဲ့လူချင်းချင်းအဆင်ပြေနေဆုံးအချိန်မှာကျွန်တော်တို့တွဲပြီးလုပ်ကြတယ်ဒါပေမဲ့အခြေအနေပြောင်းသွားလို့ဖြစ်စေတွဲပြီးတော့လုပ်တဲ့လူချင်းချင်းအဆင်ပြေတာမပြေတာကြောင့်ဖြစ်စေဒီဟာကြီးကိုရက်ဆိုင်မယ်ဆိုရင်တော့ဘသူကဘာပြန်ရမှာလဲဘယ်လောက်ကြာမှပြန်ပြီးတော့ကျွန်တော်တို့ထုတ်လို့ရမှာလဲเนาะဒါမှမဟုတ်ဘယ်လိုလွှဲရောက်လို့ရမှာလဲဆိုတာကိုDay 1เนาะလုပ်ငန်းစတဲ့ပထမဆုံးနေ့ကနေကတေချာစီစဉ်ထားတာတေချာနားလည်ထားတာတေချာဘာဝင်အောင်လုပ်ထားတာအောင်ဆုံး